မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်အခုဆက်လက်တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူဆရာမောင်ညိုမိုင်းတန်လျင်ရေးသားထားတဲ့ပုံပြပံပြရသေးချင်းနဲ့မုတ်ဟင်ကငချိတ်ကြီးဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်စာရေးသူကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်မိတ်ဆွေများခန်းစားနားဆင်ပေးကြပါအောင်ရှင်တော်တဲ့လာရဲ့တညနေမှာဖြစ်တယ်မိမျိုးကြောင်ငယ်ရက်နေဥဒုမန်ဟာမုတ်စီအိမ်ကိုရောက်လာတယ်ဥဒုမန်မှာသစ်ခုပ်လုံးနဲ့တက်မွေတယ်မိုးပါတဲ့အခုလိုကာလမှာဥဒုမန်လာတဲ့အကြောင်းကိုဟာမုတ်စီကလည်းအတက်သိတယ်နှစ်စဉ်နှစ်တိုင်းလဲဥဒုမန်နဲ့သူကသစ်ခုပ်လိုက်နေကြပဲဒါကြောင့်ဥမန်ဒီနေ့ဘသူတွေပါဦးမလဲအရှင်တိုင်းပေါ်မောင်တင်စိန်တို့နဲ့ပေါ်ကဟန်ရွာလူတွေကိုရောဥမန်ပြောပြီးပြီလားတနည်းအားဖြင့်ငါသွားပြောထားတယ်လေဘနဲ့စင်းပါမှလဲသုံးလေးစင်းတော့အ ਨੇ ဆုံးလိုက်ကြမယ်လို့ပြောတယ်ဒါဆိုရင်ဘယ်နေ့ထွက်မှလဲတပတ်ခါမနက်လောက်တော့မှန်ထားတယ်မင်းလိုက်မယ်နော်ဥမန်လည်းဥမန်နဲ့ဆိုရင်ဘယ်တော့မှညင်းဘူးလို့လဲအေးလေကွာငါကလည်းမင်းကိုလိုက်နေကြလူမို့လို့လာပြောတာဒါဆိုရင်လည်းမင်းအစင်းသိမ့်ပြင်တာတင်စိန်ကိုတော့မတွေ့ခဲ့သေးလို့ငါမှားထားမယ်ဒီကောင်လည်းပဲနှစ်တိုင်ငါနဲ့လိုက်နေကြဆိုတော့လိုက်မှာပါဟုတ်ကဲ့ဥမန်အတူတူသွားနေကြလူဆိုတော့ကောင်းပါတယ်ဥမန်စိတ်ချပါအေးအေးဒါဆိုလည်းငါတင်စိန်ကိုသွားချမယ်ပြောပြီးတော့ဥဒုမန်ကြောင်ငယ်ရက်ဖောက်ပြန်သွားတယ်သူတို့တခုတ်သွားကြမယ့်နေရာမှာဖိမျိုးအနောက်တောင်ဘက်လက်သစ်ချောင်းပါဝါရှိတတော်ကြီးထဲဥပဲလက်သစ်ချောင်းပါဝါမှာတော်နဲ့တလို့နဲ့ကြည်တဲ့တော်ချမ်းတဲ့လို့ရခင်ရခင်ကတခုတ်သမားကြီးတွေအစဉ်အဆက်ပြောထားခဲ့တော်တော်ပဲဒါကြောင့်မို့လှေတစင်းနှစ်စင်းလောက်နဲ့သူတို့တွေမသွားရဲဘူးအ ਨੇ ဆုံးလှေသုံးစင်းရာမှအုပ်စုဖွဲ့ပြီးသွားရဲကြတဲ့တော်ပဲဒါကြောင့်လဲဟာမုစီကကဟန်ရွာကလှေပနစင်းပါမလဲဟုဥဒုမန်ကိုစစောဝါမိခြင်းပဲဥဒုမန်သုံးလေးစင်းတော့အ ਨੇ ဆုံးပါမယ်လို့ပြောတယ်ဆိုတော့ဟာမုစီလည်းစိတ်ချလက်ချအမပန်ဒီခံရဲပြီးတော့လိုက်တာဥပကံဥဆံပွင်ဥကြည်စိန်ဥဖိတ်ကိုဥကြောတာတို့ဥစည်းကြတဲ့ကဟန်ရွာကလှေငါစင်းနဲ့ဘိမျိုးကြောင့်ငယ်ချက်ကဥဒုမန်ဥစည်းတော့လှေတစင်းအလုံးလှေ၆စင်းမနက်ကြက်ဦးတွန်စားမှာကဟန်းရွာကလက်သစ်ချောင်းဘက်ကိုတက်ခုတ်ဖို့ထွက်ခဲ့တယ်မနက်စစားပြီးကြတာနဲ့တက်စခန်းဆောက်တယ်သူတို့မှာထင်းသူမဟုတ်တိုင်လှေတစင်းမပြည့်မရှင်တက်ခုတ်ကြရမယ့်သူတွေပဲရလာမယ်သစ်ချစ်နေပေါ်မှာမူတည်ပြီးနှစ်ညတန်စီသုံးညတန်စီစခန်းမှနေရမယ်ရောက်စားနေကတော့စခန်းဆောက်ကြဖို့နဲ့ပတ်ဝန်းကျင်အချိန်နေတောတောင်ကိုလှစ်လာကြနေပဲတနေကုန်သွားတယ်။မုတ်တုံတို့ဆုတ်ခွာစာတော်တလင်းလာဟုဆိုတော့လေကံယိုတန်းဒေတာပြပြမိုးနဲ့မှုန်တိုင်းရစိတ်မချရသေးဘူး။ပြီးတော့တော်တလင်းလာဆိုဒီမှာနှစ်စစ်နှစ်တိုင်းလို့လို့မိုးရွာလိုက်နေပူလိုက်နဲ့တော်တလင်းနေပစွန်သေးဆိုတော့ပြင်တော်တလင်းမိုးကစင်းကျိုးဆုတ်တလို့ရွာချင်းရင်ရွာတက်သေးလို့တခုတ်သမားတွေမှာစခန်းတဲကိုအတင်းတင်းတော့လလုံချုံချုံဆောက်ရတယ်ပြီးတော့သူတို့မှာဒီတခေါက်တာမဟုတ်တဆောင်းတနွေလုံးခခုတ်ခခါလာလိုက်ပြန်လိုက်တခုတ်ကြရမှာဒီလိုနဲ့ဘိမျိုးကြောင်ငယ်ရှင်နေဥဒုမန်ဥဆောင်သောတခုတ်ဖွဲနဲ့ကဟန်ကျေးရွာဥပကံတို့ဥဆောင်သောလှေချောက်စင်လူအယောက်20နီးပါးတို့လက်သစ်ချောင်းပါဝါရှိချောင်းငယ်ချောင်းပေါက်တဲလှေနဲ့ဝင်ပြီးနောက်တရက်မှာတဲ့လုပ်ငန်းကိုသူ့လှေနဲ့သူသူ့အဆုနဲ့သူတစ္ဆာခုတ်တယ်သူတို့မှာမနက်ဆွေရင်ဆော့ဆော့ထပြီးထမင်းဟင်းချက်တဲ့မနက်အစာပြေစားတယ်မနက်စာအတွက်ကိုထမင်းတို့ယူသွားပြီးတစ်ခုတ်တယ်ညနေကျရင်တော့သူတို့လှေအားလုံးကစုရက်စခန်းကိုပြန်ရောက်လာပြီးစခန်းတက်စုရက်မှာညစာထမင်းကိုချက်ပြုတ်စားကြတယ်ဒါတော့လှေတစင်းစာတင်မရမချင်းသူတို့ရဲ့နှိစတူဝါလုပ်ပဲဘိမျိုးကြောင့်ငယ်ရှင်မဥဒုမန်တို့တခုတ်ဖွဲ့
ခရိုင်နေကလိုလက်သက်ချောင်းမကြီးကဖြတ်ထွက်နေတဲ့ချောင်းငယ်တဲကိုဝင်ပြီးလှေကိုကန့်ကပ်ပြီးတော့ကုန်းပုတ်တက်လာတယ်။ဒီရေလွှမ်းတက်တော်ထဲမှာ၎င်းဒီရေမရောက်တော့ချောင်းပေးရှိတက်တော်ထဲမှာ၎င်းသူတို့လို့ကျင်တဲ့အုံတဲမဲ့သူကိုတွေ့ရင်လက်ကြခုတ်ကြတယ်။နေမွန်းတက်ချိန်ရောက်ရင်ပါလာတဲ့ထမင်းတို့ကိုစားပြီးညနေပိုင်းတစ္ဆက်ခုတ်တယ်ညနေဆောင်တော့ခါမှာသူတို့ခုတ်လို့ရတဲ့တက်များကိုလှိပေါ်တင်ပြီးလာလန်းတိုင်းလှိလော့ပြီးတော့စခန်းကိုလက်တစ်ချောင်းမကြီးထဲမှာထွက်ခဲ့ကြတယ်ဒါပေမဲ့သူတို့မှာခါတိုင်းနေရလို့လက်တစ်ချောင်းမကြီးတဲ့ကိုရောက်မလာဘူးလက်တစ်ချောင်းမကြီးကိုထွက်ရအပေါလို့ထင်ပြီးထွက်လာခဲ့တာနေဝင်လို့မိုးချုပ်စားဖြစ်လာပြီးချောင်းမကြီးကိုရောက်မလာဘူးခရိုင်နေစဉ်တွာလာနေကြဖြစ်ပါလေရဲ့ဒီနေ့မှဘလို့ဖြစ်လဲဥဒုမဟာမုစီတင်စိန်တို့မှတွေးမရဘူးလက်တစ်ချောင်းဝါကိုထွက်တဲ့ချောင်းပေါက်ထင်ပြီးလှော်ထွက်လာကြသည့်တိုင်နောက်ချောင်းပေါက်ကိုသာရောက်လာပြီးတော့ထွက်ပါဝါပြောင်းနေတယ်ဘိမျိုးရဲ့အတွင်ပိုင်းဖြစ်လို့ချောင်းပေါက်မျက်ပေါက်တွေကတော့များတယ်ဒါပေမဲ့သူတို့မှနှစ်စဉ်နှစ်တိုင်းတစ်ခုတ်တွာလာနေကြဖြစ်လို့သူတို့မရောက်ဘူးမဝင်ဘူးသေးတဲ့ချောင်းပေါက်မျက်ပေါက်ဆိုလို့မရှိတလောက်ပဲဒီနေ့မှမျက်စိလှည့်ပြီးထွက်ပေါက်ကိုဘလို့မှချမရဖြစ်နေခြင်းကိုသုံးရောက်စလုံးမတွေ့တတ်အောင်ဖြစ်နေပြီမိုးချုပ်လာပြီဒါကြောင့်မို့သူတို့ထင်သောချောင်းပေါက်ချောင်းဝါဘက်ကိုအာကျိုးမှန်တဲ့ဂယုစိုက်ပြီးလှော်ထွက်ကြတယ်ဒီတခါတော့လက်သစ်ချောင်းမကြီးတဲ့ရောက်တန်ကောင်းပါရဲ့ဘလိုပဲအပူတပြင်းလှော့ခတ်လာပေမဲ့လက်သစ်ချောင်းဝါတို့မဟုတ်လက်သစ်ချောင်းတဲကိုသူတို့လှေကရောက်မလာဘူးဒီလိုနဲ့ပဲမိုးဆွန်းဆွန်းချုပ်သွားပြီသူတို့ကအာမချော့ဘူးမိုးချုပ်သွားလို့စခန်းကိုရောက်လို့ဆိုလက်သစ်ချောင်းတဲကိုရောက်လို့ဆိုနဲ့ပိုးပြီးအာဆိုင်လှော့ခတ်လာတယ်ဒါပေမဲ့လက်သစ်ချောင်းတဲမှာသူတို့ရောက်မလာဘူးထိုစင်မှာသူတို့ရဲ့ချစ်နာအနေရကန်းစီကဆိုင်းတန်ပုံတန်တွေကိုကြာလို့ဦးစီဥတုမန်ကဟာမုစီဒီနေ့တို့တွေတော့အကြီးကျယ်မျက်စိလဲနေပြီဘိုင်းရလဲစာနေပြီအခုဆိုင်းတန်ပုံတန်ကြားနေရတဲ့ရွာကိုပဲလှစ်ကတ်ကြမယ်ဘလို့လဲမောင်တင်စိန်ဥမန်ပြောတာမှန်တယ်ဘာပဲဖြစ်ဖြစ်အဲ့ဒီရွာကိုရောက်ရင်တော့ထမင်းဟင်းလေးတောင်းစားလို့ရပါသေးတယ်သွားကြမယ်လေဟာမုစီနဲ့တင်စိန်တို့အပါသဘောတူစကားဆိုတော့ဆိုင်းတန်ပုံတန်ကြားရတဲ့ရွာဘက်ကိုလှိလှော်လာပြီးရွာစိတ်ကံမှာလှိကတ်တယ်။ထမင်းစာမိုးချုပ်သွားလို့သာထိုရွာစိတ်ကံကလိုက်ကြပေမဲ့စိတ်ကံပေါ်ကလိုက်တာနဲ့သူတို့မှအံ့ဩမဆုံးဘူး။လှိများစိုက်ကတ်ထားတဲ့လှိစဲရဲ့ရွာတက်လမ်းမှာဘိမျိုးစိတ်ကံတက်တော်လမ်းထက်ကျဲတယ်။ပိုထူးခြားတာရွာတက်လမ်းမကြီးကိုမိမောင်ကြီးနှစ်ဖက်နဲ့လင်းထိတ်နေအောင်မိစလုံးကြီးများထိုးထားတယ်အစာတော်သူတို့မျက်စိလှည့်ပြီးတစ်ဖက်နိုင်ငံကမြို့ကြီးတစ်မြို့ကိုရောက်လာသလားလို့ပင်ထင်မှမိကြသေးတယ်ဒီလိုအင်အားကောင်းတဲ့မိမောင်ကြီးတွေအကြနှစ်ဒီကိုပင်ကောက်လို့ရအောင်မိစလုံးကြီးတွေနဲ့ထိုးလန်းကိုထိုးပြထားခြင်းမှာဘိမျိုးမှာတော့မရှိဘူးရွာပတ်ကိုလှန့်ကြည့်တော့ပုံမအံ့ဩသွားတယ်တောင်ကျေကိုပတ်ပြီးစောက်လုထားတဲ့အိမ်တွေမှာလျှက်စစ်မိတွေကတထိန်ထိန်တောင်ပေါ်ဝါဖုံးတော်ကြီးကြောင်လို့နေရကဆိုင်းတန့်ပုံတန်တွေပွဲချင်းပနေတီကိုလှန့်တွေ့ရတယ်သူတို့သုံးယောက်လှေပေါ်မှာမတက်ရက်ပြီးအံ့ဩတကြီးငေးကြည့်နေကြချိန်မှာယူနီဖောင်းဝတ်ထားသောလူကြီးလင်းငါးဦးဥရုမန်တို့လှေနောက်ရောက်လာတယ်ခမရတို့ပဲရလဲဒီလိုဘာကိစ္စနဲ့လာတာလဲဥတုမန်တို့ကိုလက်နှိပ်တက်မိနဲ့ဝိုင်းထိုးပြီးလူကြီးတရားဝါလှမ်းမိတယ်ကျွန်တော်တို့ဘိမျိုးကြောင်ငယ်ရက်ပါလက်သစ်ချောင်းဝါဘက်တက်ခုတ်ရင်နဲ့မျက်စိလှည့်ပြီးဆရာတို့ရွာကိုရောက်လာကြတာပါဥတုမန်ရဲ့စကားမဆုံးသူတို့လှေပေါ်ကိုယူနီဖောင်းဆင့်တူဝတ်ထားကြတဲ့လူလင်းငါးယောက်ခုန်တက်လာပြီးလှေပေါ်မှာဟိုးတတီရှောက်ရှာတယ်သူတို့ဟိုလန်ဒီလန်ချနေစင်မှာလေပေါ်ကိုမိမောင်ကြီးရဲ့အလင်းတွေကထိုးကြလာတယ်ကျွန်တော်တို့အမှန်တကယ်လူကောင်းတွေပါတစ်ခုတ်သွားရင်အပြန်မှာချောင်းပေါက်ထဲမျက်စိလှည့်ပြီး
စီရိုးရွာကိုရောက်လာတာပါကျွန်တော်တို့မှာတခုတ်တစပလားလွယ်ရှင်ဘာလက်နှစ်မပါမလာပါဘူးအခုညနေဖတ်ရလဲစာလို့စီရိုးရွာကိုထမင်းတောင်းစားပြီးတညာအိတ်ခွင်းတောင်းဖို့ရွာကိုဝင်ဖို့မပြောနဲ့ခမရတို့ဒီလေပေါ်မှာပဲနေရမယ်ကံပေါ့ကိုလုံးဝဆိုလုံးဝမတက်ရဘူးထမင်းပေးမယ်ဆန်လို့ရင်ဆန်ပေးမယ်လှေထဲမှာပဲနေပါဥဒုမန်စကားမဆုံးခင်ဩဇာတန်ကြီးမာသောလူကြီးတယောက်ကဥဒုမန်ကိုဖိတ်သန်ပြီးအော်ပြောတယ်သူ့ရဲ့ဩဇာတန်ကြောင့်ဥဒုမန်တို့ရှုပ်တရက်တွန့်လှုပ်သွားတယ်ဥဒုမန်တို့ရဲ့လှေပေါ်ကိုသူတို့ခေါခေါခါခါခြောက်ဖွေကြတော့လေဥဒုမန်ပြောသလိုတစ်ခုတ်ကလေးရလွယ်ရင်ဘာမှပမလာသည်ကိုတွေ့ရတော့ယူနီဖောင်းဝတ်ထားတဲ့သူတွေကံပေါ့ကိုပြန်တက်သွားတယ်အော့အော်စရာကောင်းနေပြန်ဒီမှာယူနီဖောင်းဝတ်လူတွေကံပေါ့ကိုတက်သွားကြတာနဲ့ဥဒုမန်တို့ကိုထမင်းကျွေးတဲ့သူတွေရောက်လာတယ်ဟင်းမျိုးစုံနဲ့သူတို့ဟာထမင်းလက်ကျွေးကြသည်မှာရွာဖုံးကြီးเจ้าမှာပွဲရှိလို့ပွဲတော်ကျင်းပနေလို့အလွယ်တကူရရှိသောထမင်းဟင်းတွေကိုအော့အော်စရာမရှိတော့လေသူတို့အားစစ်စေလာသူတို့ကံပေါ့ကိုရောက်မှဥဒုမန်တို့ညနေစာထမင်းမဆရသေးသည်ကိုသိလို့ထမင်းလက်ကျွေးသည်မှာအံ့ဩစရာပဲထမင်းလက်ကျွေးသူတွေကလည်းဥဒုမန်တို့စားပါဗျာအမနာပါနဲ့စားရော့ပေါ့အစာရှိသဖြင့်ကောက်ကောက်မှုမှုရင်ရင်ကျဲကျဲပြောဆိုပြီးထမင်းကျွေးတယ်ထမင်းလက်ကျွေးသူတွေလှေပေါ်ကဆင်းသွားတော့တောင်ဝိတ်ကြီးကိုဂိုင်းပြီးလူတစ်ယောက်ရောက်လာတယ်လေသမားတွေထမင်းစားပြီးကြပါလားဟုတ်ကဲ့စားပြီးကြပါပြီအဖားတို့ကျေးဇူးတင်လိုက်တာကျွန်တော်တို့လက်တစ်ချောင်းဝဘက်ကိုတစ်လခုတ်ရှင်မျက်စိလှဲ့လာတာကျွန်တော်တို့တွေကဘိမျိုးကြောင့်ငယ်ရက်ကွာပါကျော်ဝတီရွာဆောက်ခမရတို့မျက်စိလှဲ့လမ်းမကြတယ်ဆိုလို့လမ်းပြဖို့ဆင်းလာတာထမင်းစားပြီးရင်ပြန်ကြတော့ကျုပ်ခမရတို့ကိုလမ်းပြလိုက်မယ်ကဲဟိုဘက်ချောင်းပါဝါသွားကြလက်ညှိုးညွှန်ပြပြီးတော့ထိုလူကြီးဆင်းသွားတယ်။ဥဒုမန်တို့မှကြကြောက်လန့်လန့်နဲ့ထိုလူကြီးညွှန်ပြရပရှိချောင်းပေါက်တိုင်လှေကိုလှောက်ခတ်လာတော့မကြခင်လက်သစ်ချောင်းမကြီးတဲ့ထွက်ကြလာပြီးသွာလာနေကြလန်ကိုချက်ချင်းမှတ်မိတယ်။ဒီလိုနဲ့လက်သစ်ချောင်းဝတွင်ရှိသူတို့စခန်းကိုမုံမလေးခင်ရောက်လာတယ်။ကဟန်ရွာမှတခုတ်သမားကြီးဥပကန်တို့ကတော့ဥဒုမန်တို့ကိုချောင်းထဲမှမိချောင်းပဲတက်သွားလာလူဆိုးများဖန်စီသွားကြလာနဲ့စိုးရင်ကြုံကြဖြစ်နေကြောင်းကိုပြောပြတယ်ထွက်ခါဥဒုမန်လည်းတရုံညာကြုံတွေ့ခဲ့ကြတဲ့လျှက်စစ်မီတထိန်ထိန်နဲ့ရွာကြီးတရွာကိုရောက်သွားခဲ့တဲ့ကြောင်းပြောပြတော့လေဦးစီးကဟန်ရွာသားဦးကြီးစိန်မှာဒါဆိုရင်တော့ဧကန်ဒဥဒုမန်တို့တွေ့ခဲ့ကြတဲ့ဆိုတဲ့ရွာကြီးကဟိုတုန်းကအတွင်ပိုင်းကိုသွားကြတဲ့လေသမားတွေမတော်ဘုကလူတွေတွေ့ပူကြတဲ့ဆိုတဲ့ရွာကြီးပဲဖြစ်မယ်။ဒါပေမဲ့တူတူဘိတ်ခရိုင်မှာတော့ဥဒုမန်ပြောသလိုလျှက်စစ်မီတထိန်ထိန်နဲ့အဒီလောက်ခမိစီကားတဲ့ရွာကြီးမရှိသေးတာအမှန်ပဲ။ဒါပေမဲ့ကိုတွေ့ကြုံခဲ့ရတဲ့ဥဒုမန်ထိုရွာနဲ့ပတ်သက်ပြီးထိုရွာဟာဘိတ်ခရိုင်ထဲမှာမရှိဘူးဆိုတာကိုယုံကြည်မရလက်ခံမရဘူး။ဒါကြောင့်ဘိတ်မြို့ကိုပြန်ရောက်တော့ခါဖိတ်ခရင်တရင်တော့ဥပြုတ်တင်ကိုမေးတယ်။ဥပြုတ်တင်ကလည်းဥဒုမန်တို့တွေ့ခဲ့တဲ့ရွာကြီးမှာဖိတ်ခရင်မှာမရှိကြောင်ပြောဆိုတယ်။ဖိတ်ခရင်တကွင်ပြပြဆင်းအောင်သွားလာပြီးတရင်ယူနေတဲ့ခရင်တရင်ထောက်ကြီးဥပြုတ်တင်ကဖိတ်ခရင်မှာထိုရွာမျိုးမရှိကြောင်ကိုပြောပြပြန်တော့လေကိုတွေ့ကြုံခဲ့တဲ့ဥဒုမန်မယုံကြည်ဘူး။ဒါကြောင့်မို့ဥပြုတ်တင်ကိုတကယ်ပဲသူတွေ့ကြုံခဲ့ရတဲ့ဟာမုစီမောင်တင်စိန်တို့ကပါသက်သက်ထူပြီးအသေးစိတ်ထပ်ပြောတယ်ဘိတ်ခရင်တရင်တော်ဥပြုတ်တင်ကတခုတ်သမားကြီးဥဒုမန်တို့ကိုတိုင်ကြုံခဲ့ပါတယ်ဆိုတဲ့ထိုရွာကြီးကျောင်းကိုမန်တိုင်တရင်စာတိုက်သူတရင်စာရေးသားပေးပို့လေတော်တယ်အချိန်ရမနက်9နိုင်လောက်ရှိမယ်ကျော်တို့မြို့တဲကိုပုံပြက်ပန်ပြက်လူထူဆန်းရသိတ်ကြီးတပါရောက်လာတယ်ရသိတ်ကြီးရဲ့ပုံစံလဲကြည့်ပါဦးထောက်ချာခောက်ကြိုကြီးကိုစောင်းထားတယ်။မျက်လုံးနှလုံးရှိတဲ့နဲ့ဖယ်ဘက်မျက်လုံးကကြောက်မျက်လုံးတူပြီးတော့နဖူးအလဲကောင်မှအချိုက်ကြီးရပါသေးတယ်။စိုးလိုက်တဲ့ရုပ်အချိုက်ထဲကိုကွန်းစည်းတစ်လုံးထည့်ရင်ဝင်သွားနိုင်အောင်နှက်တာ။နေရွက်လည်းကြည့်အောင်ဖယ်ဘက်မှာနေရွက်မရှိဘူး။မွေးရပါပြက်နေလား။ဒါမှမဟုတ်ငငယ်ထဲက
မိုက်တွင်နှချင်းကများတရားရလို့ပြတ်နေလားမသိဘူးညာဘက်နှရွက်ကြီးကိုကြိခါမှာပူဆိုးသေးတယ်နှရွက်ကအခြေကြီးပဲခြေရတဲ့ကြားတဲ့ကလမဖွားဦးကြီးလိုမြန်နှစ်ပေါက်ကျိန်နဲ့ဘလောက်ကျဲလဲဆိုရင်လက်နှစ်ချောင်းပူပြီးထိုးသွင်းရင်တောင်၆ကလေးဖြစ်နိုင်တယ်သူ့ကိုယ်ပေါ်မှာအရောင်လွှဲယောဂီရောင်သင်္ကန်းစုပ်ကြီးကိုပချုံထားတယ်ကြည့်ရဆိုးပုံများပြားပြောမပြောချင်ဘူးဘယ်လက်တို့ပေမဲ့ညာလက်ကအခြေကြီးတုတ်တုတ်ခမရတော့တမန်လူလက်ထပ်ပူချေတယ်လက်ချောင်းကြီးတွေမြန်ဖီချံကပြောသည့်တပီဖြန့်ထားသလိုတော်တော်ဖီဖီကကချစ်ရှိပုံမူကြည့်ရဆိုတာသူချစ်တော့ညာရှိကတူနေတယ်ဘယ်ရှိတော့ကလူတမန်လောက်ရှိမယ်လမ်းချောက်လို့ရှိရင်ထွက်လိန်ထွက်လိန်နဲ့ကြည့်ရဆိုလိုက်တာလူတိုင်းကသူ့အင်္ဂါရုပ်ကြည့်ပြီးအံ့ဩတယ်ရှိတယ်ခလေးငယ်တွေကပုံပြတ်ပံပြတ်ရသေးကြီးကိုကြည့်ပြီးတော့ကြောက်တယ်လူတတော်များများလူထုလူဆန်ရသိကြီးရဲ့တွင်ပြင်းလက္ခဏာကိုကြည့်ပြီးအံ့ဩသလိုရှိတယ်။ကျုပ်စိတ်ဝင်စားတာရသိအိုကြီးရဲ့ယူပကာရုပ်ဆင်ကိုမဟုတ်ဘူး။သူ့လက်ထရတန်ဝေးတန်ဝေးရတိကနတ်သားတန်ဝေးနဲ့တူတယ်။နတ်မောင်ပြောင်းချောနေတာပဲ။တန်ဝေးရဲ့ပေါ်မှာအကျဲခွန်လက်နေတဲ့မွေဟောက်တက်ကောင်အစင်စင်နွယ်ပဲရစ်ခွေပြီးလက်ကင်အထက်တန်ဝေးကောင်မှာပပင်းထောင်နေတယ်။မွေကောင်းမျက်လုံးမှာပါကြောက်မြန်မြုပ်ထားလဲမသိဘူးညီရဲ့တောက်ပနေတယ်မသိရင်ရသိကြီးရဲ့တန်ဝေးမှာအစိတ်ပြင်းတဲ့မွေဟောက်ကြီးတကောင်ပသက်နေတယ်လို့ပဲကောင်းလိုက်တဲ့လျာအဲ့ဒီပုံပြတ်ပံပြတ်ရသိကြီးကရှက်ရှင်တဲ့နေရာရောက်ရင်မွေဟောက်ပပြင်းကောင်းပုံပါတဲ့တန်ဝေးကိုချင်းချမထောက်ပြီးဘယ်ဘက်လက်တို့လေးနဲ့ကျေးစီလေးကိုကင်ပြီးတော့ညာလက်ချိန်နဲ့ကျေးစီကိုတီးခတ်တယ်အဲ့ဒီလိုသုံးကြိမ်တီတီကျေးစီကိုတိခတ်ပြီးတော့နောက်ဒီလိုပြောတယ်တပူဒိသအပေါင်းသူတော်ကောင်းတို့ဒါနသီလဘာဝနာနဲ့ထုံမွန်းသောအရကအေးချမ်းလှပါသည်မြတ်တကယုဏမုဒိတာဥပိ္ပခတရား၄ပါးနဲ့တင့်တော်သောအရကနှလုံးစိတ်ဝင်အေးချမ်းပါသည်မိစ္ဆဒိဋ္ဌိကိုခြုံပြီးတမာဒိဋ္ဌိကိုဆောင်ခြင်းယတနာမြတ်သုံးပါးကိုကိုးကွယ်ပူဇော်ခြင်းနန္ဒောနန္ဒာငါးပါးကိုရွတ်သေးလေးစားခြင်းသည်အသက်ရှိအနာကင်းမဲ့သည်အခုချိန်မှစပြီးဒီနေ့ဒီရက်မှစလို့လူလူချင်းမြတ်တာပိုး၍ထားကြကုန်လောတတဝါများအားကျနာတနာကြလောတမာဒေဝနတ်ကောင်နှမြတ်တို့အားအမျှတန်ပေးဝေ၍တင်တို့ကိုယ်တိုင်လည်းအမျှဝေတန်ကြရင်တာတုခော့ကုန်ကြလော30တပုံသားများအားလုံးကျမ်းမာချမ်းသာကြပါစေ။ပုံပြပံပြရသေးကြီးရအဲ့လိုစကားတွေကိုရေရွတ်ပြီးတလန်းဝင်တလန်းထွက်လျှောက်သွားနေတာကျေးစီကိုလည်းတနောင်နောင်ထုလေရဲ့ထူဆန်သောရသေးအုပ်ကြီးကိုငွေစားကြီးစားတွေလှူတယ်တချို့ကတည်တည်ဝလံတွေပေးလှူတယ်ရသေးကြီးရဲ့ပုံပန်းတရံကိုကြည့်ပြီးတချို့ကတော့လှောင်ပြောင်ကြီးမောတယ်ဘလိုပဲဖြစ်ဖြစ်ကျုပ်စိတ်ဝင်စားတာသူ့လက်ထဲကမွေဟောက်ခေါင်းရုပ်ပါတဲ့လက်ရမြောက်တဲ့တန်ဝေးပဲအဲ့ဒီတန်ဝေးကိုအယံမျက်စိကျနေပြီဒီနေရာမှာကျုပ်ရဲ့ကြောင့်နည်းနည်းပြောချင်တယ်ကျုပ်ဟာလူကောင်းတယောက်မဟုတ်ဘူးထောင်ထွက်တခုကျုပ်နာမည်ကကောက်ညင်ငချိတ်တချို့ကစောရာကောက်ညင်ငချိတ်လို့ခေါ်တယ်နာမည်အရင်ကငချိတ်အသားမဲလို့ကောက်ညင်ငချိတ်လို့ပြောင်းနောက်ပြီးခေါ်ကြတာတခိုးနှက်ခတ်ပါလာမသိဘူးလူဖြစ်လို့အရွယ်ရောက်ထရာခိုးလိုက်ဟွက်လိုက်တာကူတော့စောရကောက်ညင်ငချိလို့ပွဲထူကုန်ထူဝိသေသထူများနဲ့ပြည့်စုံထဲဝနေတယ်အချုပ်ခံရတဲ့အချိန်များလွန်းလို့မမှတ်မိတော့ဘူးထောင်ကလည်းအချိန်ချင်းကြဖူတယ်ဖောက်ထွင်တာလဲရတယ်လေတကူတော့ပေါ့အဖော်လုံးဝမခေါ်ဘူးအဖော်ပါရင်အားချောင်လို့မိရောကျော်ကဝိစာလဲခိုးတယ်ချွေထဲငွေထဲလဲခိုးတယ်ချဲအောင်ပစ္စည်းလဲခိုးတယ်ခိုးစရာမရှိရင်ဖက်နှစ်ပါခိုးတာကြက်ငတ်လဲခိုးတယ်မခိုးရရှင်မနေနိုင်ဘူးခိုးလို့မိသွားရှင်လဲပျော့ပျော့ပဲအရှိုက်ခံရတဲ့အချိန်ပေါင်းလဲမမှတ်မိတော့ဘူးခေါင်းမှာချုပ်ရိုးရောက်ထွက်နာပဲကန်ကောင်းလို့မတည်သေးတာကျုပ်ကသာအသားမဲတာကျုပ်မိမကဖြူလိုက်တာမှမောင်းလာဥပဲနမေရနှင်းနဲ့ချော်လိုက်လှလိုက်တာမပြောနဲ့
ကိုလုံးကိုပေါကဖွင့်ဖွင့်ကကဆွဆွငငါကြီးကျုပ်ကိုအရှက်အတွက်ပြောကြတဲ့မသားနဲ့နှစ်တောင်တခြားစီတဲ့ကျုပ်မိမနဲ့ကျုံနဲ့ကတွဲသွားလို့ရှင်ကြီးကန်းနဲ့ပြန်တွဲပြန့်လာသလိုပဲအဲ့လိုပြောလေကျုပ်ရင်ထဲမှာတဆိတ်ဆဲရတာရှိလေပဲချစ်ရတာလည်းတုံးနေတာပဲမိမလည်းကျုပ်ကိုအယမ်းချစ်တာကျုပ်ပုံပြတ်ပံပြဲရသေးကြီးရဲ့မွေကောင်းရုပ်ပါတောင်ဝဲကိုခိုးယူပူကြံစီတယ်ဒီလိုတောင်ဝဲမျိုးကချစ်ဟောင်ပစ္စည်းစုဆောင်သူများလက်ထက်ကိုရောင်းလိုက်ရရင်မြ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 ရမှကျင်းသေးတယ်ချစ်ဟောင်ပစ္စည်းကပို့ပြီးတော့ဈေးကောင်းတယ်ချွေတံပိုးလိုပဲဌာနဲ့ရသေးကြီးရဲ့နေရာကိုလိုက်လံစုံစမ်းကြည့်တော့ရသေးအိုကြီးကတင်းချိုင်းမှနေတယ်တင်းချိုင်းကအတူပါချူစရက်မှနေတာညာဘက်ရောက်ရင်ကူရီပေါ်မှာတရားထိုင်တယ်အဲ့ရင်လဲကြောက်တလာစင်ပေါ်ကအခောင်းထဲမှာဝင်အိတ်တယ်သူနဲ့မလှန်မကန်စရက်နောက်ဖက်မှာစန္ဒာလကြီးဦးစားမြင့်ဆွဲနေတယ်ဒီရသေးကြီးဘယ်ရက်ကလာလဲမသိဘူးသူနဲ့မယ်လဲဘသူမှမသိဘူးစန္ဒာလကြီးရဲ့ပြောရာဒီတင်းချိုင်းမှာကိုရဒိဋ္ဌန်ဆိုလာတုတ်တန်ကမထန်ဆိုလာလာဝင်တာတဲ့မနှက်မိုးလင်းရင်နေထွက်ရရုပ်ကိုလက်အုပ်ချီပြီးမန္တန်မျိုးစုံရွတ်တာပြီးရင်အယောင်ပြက်အနာပြက်တပိတ်တသေးလေးပိုက်ပြီးစွန့်ခံကြွားတယ်။သူစွန့်ခံကြွားရင်တာဝိတ်ကြီးကပါမလာဘူး။အဲ့ဒါအကွက်ပဲ။တရချိန်မှာခိုးရမယ်။တနေ့သူစွန့်ခံကြွားချိန်မှာကျုပ်လည်းတင်းချိုင်းထဲကိုရောက်လာတယ်။တင်းချိုင်းမှာအသူပါကိစ္စမရှိတော့လူကလည်းရှင်းတယ်။ကျုပ်ကတလန်လဝါသုံးလေးချောင်းစုပြီးထန်းလာတယ်။ကံကောင်းကျင်တော့စန္ဒာလကြီးရလဲဘယ်မှာသွားမှုနေလဲမသိဘူးဒါနဲ့ပဲတန်ခွဲကိုလိုက်ရှာတယ်ဆရက်တိုက်မှာလွယ်အိတ်ညို့တလုံးချိတ်ထားတာကိုတွေ့ရတယ်ပတ်ဆက်အများရှိမလားလို့ဖွင့်ကြည့်တာဘာမှမရှိဘူးရှိတာကတော့အင်းဆက်အုပ်တအုပ်ရဲ့တူလီမုတ်ဆာတွေရဲ့ရသေးကြီးငွေရုပ်ပါတန်ခွဲကိုဘယ်မှာဝှက်ထားနိုင်လဲဟောကြောက်တလာပေါ်မှာသစ္စာခောင်းရင်တလုံးဖုံးပိတ်ထားတယ်။ကျုပ်ခေါင်းဖုံးပြင်းကိုမှချွေပြီးငုတ်ကြည့်တော့သင်္ကန်းဟောင်းတစ်ထည်ခင်းထားသည်ကိုအရင်တွေ့ရတယ်။သင်္ကန်းဟောင်းလှမ်းကြည့်တော့တွေ့ပါပြီ။မွေရုပ်ခေါင်းနဲ့တန်ဝေးနဲ့ကြည်တန်ဝေးကိုအသာကောက်ယူပြီးကြည့်လိုက်တော့အလိုမွေရုပ်ဟာတတ်မှတ်မွေရုပ်မဟုတ်ဘူး။အနည်းရောင်တထုတာတစ်မျိုးနဲ့လက်ရမြောက်စွာထုစစ်ပြီးတိကနတ်သာတန်ဝေးမှာပတ်ခွေထားတဲ့မွေတံဝိမျက်လုံးနှလုံးကအရာဝါတော့ကြောက်တွေပွားပြီဒီလိုလက်ရမျိုးကိုကြောက်ဖောက်တဲ့ကြီးမြန်တွေ့ရရင်တော့ဝမ်းသာလုံလို့ခုန်နေမှာပဲဒီတော့ကျုပ်မွေခေါင်းရုပ်ပါလက်ရမြောက်တံဝိကိုပါလာတဲ့ဝလုံးပိုင်းများချာရောညက်ပြီးကြိုးနဲ့ချီပြီးတော့ယူလာတယ်တင်းချိုင်းမှာလူချင်းနေတော့ကျုပ်ယူမှန်လဲဘသူမှသိမှာမဟုတ်ဘူးချေဟောင်ပစ္စည်းဝယ်တဲ့ကိုကြောက်ကတူကိုတွက်ကြည့်တော့ကိုကြောက်ကတူစိုက်မှမရှိဘူးခยีသွားနေတယ်။နှစ်ရက်လောက်ကြာမယ်လို့သူ့ရောင်စီးရမလေးရပြောတယ်။မစီရှင်းဦးငချိတ်နင်တို့တထေးလိုက်ရင်ပြောလိုက်ငါလာသွားတယ်အမြန်တွေ့ရှင်တယ်လို့ဟုတ်ကဲ့ဦးပစ္စည်းရလို့လားအေးဒါဆိုရင်ရရောက်ချင်းပြောလိုက်မယ်စိတ်ချဒါနဲ့အိမ်ပြန်ရောက်လာတယ်။အရက်ပလင်ထုတ်ပြီးမိမဆီဆင်ပေးတဲ့အမြင်နဲ့အရသာခံတောက်ပြီးတော့အိပ်ပျော်သွားတယ်။အတန်ကြာလို့ကြည့်တော့မွေဟောက်ကြီးမွေဟောက်ကြီးမှအလုံးဝခြေသလုံးလောက်နဲ့နှက်ပြောင်ပြီးတော့ကိုကိုလွန့်လို့မွေကြီးမှကြောက်ရဲ့နေမှတောက်ရဲ့ဦးလောက်ပြင်းခွက်ချင်နဲ့မျက်လုံးရဲ့ရဲ့ကြီးနဲ့တဖူဖူနှာမှောက်တန်ပေးပြီးတော့ကြုတ်ဆိုင်ကြည့်နေတာဒီမှာပဲကျုပ်အိမ်ထရံမှာထိုးထားတဲ့ငှက်ကြီးတောင်တာကိုစက္ကနံလှမ်းယူပြီးမွေဟောက်ကြီးရဲ့ပပြင်းကိုဆလွယ်ပိုင်းဖိုးရွှဲလိုက်ချိန်မှာမွေဟောက်ကြီးကလျှက်စီလက်တလို့ကျုပ်ရဲ့ချီပမိုးခွားချောက်ကိုပောက်ချတာမျက်စိထဲမှာဝင်းခနန်းဖြစ်ပြီးခေါင်းထဲမှာမိုးချိုပြစ်ချလိုက်တယ်လို့တက်လိုက်တယ်လို့နဲ့ဓားပါလွတ်ကျသွားတယ်လူလဲအကျော်ရွေဆိုင်းတယ်လို့ဖြစ်ပြီးကိုယ်ကောက်လဲကျပြီးတော့အသက်ကုန်អော်လိုက်ချိန်မှာအကိုအကိုငချိတ်အကိုငါအောင်မွေကြိုက်လို့ဘယ်ကိုကြိုက်တာလဲချစ်ပါမိုးချစ်ပါမိုးကြိုက်တာ
ဒါနဲ့မိမာချစ်ဖမိုးကိုတည်တည်ချာချာကြည့်ပြီးတော့အံ့ဩနေတယ်အကိုငါ့ကိုစေယုံဖို့ငါ့ကိုစေယုံဖို့ပဲဘယ်မှာလဲအကိုမွေကြိုက်လို့လဲဘယ်မှာလဲဒီနားမှာပဲမွေရအကြီးကြီးမွေဟောက်အကိုချစ်တော့မှဘာတန်ရမှမရှိဘူးအကိုအိမ်မက်မနေတာပါအိမ်မက်ဟုတ်ရဲ့လားမိမရဲ့မွေဟောက်ကြီးမှာချစ်သလုံးလောက်အကောင်ကြီးအဲ့လောက်တော့အကောင်ကြီးကိုက်ရင်လဲအကိုချက်ချင်းသိမှာပေါ့ဟုတ်တယ်နော်အိမ်မက်ဖယားဖယားလမ်းလိုက်တာတော်ပါသေးရဲ့ငါတော့ငတ်မိမနဲ့ဒီဘဝမပေါင်းရတော့ဘူးမှတ်နေတာအိမ်မက်ဆိုရင်ညဘက်လျှောက်ရင်ပုံမူ၆၆ဖွဲ့ရကောင်းတယ်။တကောင်လောက်မှာကျုပ်လက်နိုးပြီးអော်တယ်။ကျုပ်အိပ်ပြော့နေတုံးပေါ့။ရှင်ဘက်ပေါ်မှာချွတ်ချွတ်ချွတ်နဲ့လှုပ်ချာနေတယ်။ပထမတော့မိမလက်ထင်ပြီးကန်ကြည့်တာလှုပ်လာတယ်။အဲ့ဒီမှာပဲလှလုံးလှလုံးကကျုပ်လက်ပင်ကိုပတ်နေတာမျက်လုံးဖွင့်ကြည့်တော့အလာဒင်မှတ်အိမ်မီးရောက်နေတွေ့ရတာမွေတကောင်။မွေကြီးကိုဆွဲဖက်နေချိန်မှာပဲ။ဥတ္တဟုတ်ကနေမွေတွင်သံတွေကြားရပြီးမွေအကောင်ပေါင်းများစွာကကျုပ်ရှိရကိုပြေးလာပြီးတော့ကျုပ်ရဲ့လက်ချီတောင်များကိုကိုခန္ဓာကိုဝိုင်းပက်ပြီးတော့လူးလုံးနှာမှုတ်တယ်။မွေတွေကိုမနှဲဘူး။လှည့်ဖျက်အစ်နေပြီးမွေကိုလုံးကကျုပ်လက်ပင်ကိုကြိုးလုံးကြီးကြီးနဲ့ညှက်တတ်နေသလိုပဲ။ကျုပ်လက်နဲ့ကြမ်းပြင်းကိုစောက်တယ်။ခြေထောက်နဲ့ကြမ်းပြင်းကိုစောက်တယ်။ဒီမှာမိမရဲ့တအားလှုပ်လို့ခေါ်ဆောင်ကြားလိုက်တယ်။ရှင်ဘက်ပေါ်မှာချော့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 နဲ့လှုပ်ရှားနေတာပထမမိမလက်ထင်ပြီးကန်ကြည့်တော့မဟုတ်ဘူးဥတ္တဟောကနေမွေတွင်သံတွေကြားရတယ်မွေအကောင်ပေါင်းများစွာကျုပ်ကိုဝိုင်းပက်ပြီးတော့လှလုံးနှာမှုတ်နေကြတာမွေတွေမနေမနော်ဘူးလက်ဖေးရအစ်နေပြီးမွေကိုယ်လုံးကကျုပ်လက်ပင်ကိုကြိုးလုံးကြီးကြီးနဲ့ညှက်သက်သလိုပဲကျုပ်လက်နဲ့ကြမ်းပြင်းကိုစောက်တယ်ဒီမှာမိမရဲ့တအားလှုပ်လို့ခေါ်တုံကြားရတယ်အကိုဘာတွေရောင်းអော်နာလဲမွေမွေအကိုကြောင့်ညီမသိစိတ်ညစ်နေပြီအကိုတောက်မှတ်ပါတယ်ညီမရဲ့ပြောရရင်အိပ်ပျော့သွားလိုက်မွေများနဲ့ပတ်သက်တဲ့ခြောက်ခြားစရာအိမ်မက်စုကိုမှတ်လိုက်နဲ့မိုးလင်းသွားတယ်မိုးလည်းလင်းရောကြောက်ရင်ချိန်မှာအတန်တုံကြားတယ်အလိုဒါပုံပြက်ပံပြက်ရသေးကြီးရဲ့ကျေးစီတံပါလာကျုပ်ထားကြည့်တော့ရသေးအိုကြီးမှာကျုပ်တို့အိမ်ခြံဝနာမှာချစ်ထွက်ကလေးနဲ့ရှင်နေတယ်ဒီနေ့ဒီရက်ဒီချိန်ခါမှစ၍ဒုစရိုက်ကိုဖျောက်ကြသူစရိုက်ကိုဆောင်ကြကံငါးပါးကိုလုံခြုံကြတမတေဝနှက်ကောင်နှမျက်တွေကိုအလှူတန်းပေးဝေကြကုန်လောကံငါးပါးလုံခြုံသူများအသက်ရှိအနာကင်း၍စမ်းမချမ်းသာလမ်းဖြာကြကုန်သောသူဟာကျုပ်အိမ်ရှိမှဒီလိုစကားတွေကိုပြောပြီးကျုပ်အိမ်ဘက်ကိုတချက်များလှမ်းကြည့်တယ်ကျုပ်သူ့ကိုကြည့်ပြီးကိုကိုကိုမလုံမလဲဖြစ်ခဲ့ရတယ်ရသေးကြီးမှသူ့လန်သူသွားပြီးမင်္ဂလာစကားများကိုရွတ်ဆိုလို့ကျေးစီတန်တနောင်နောင်နဲ့ထော့လိန်ထော့လိန်သွားတယ်အကိုပါလေညီမညီမရွာပြန်အောင်မယ်ဘယ်နှစ်ရက်လောက်ကြာမှာလဲနှစ်ရက်ပါမြ мян ပြန်လာခဲ့နော်အကိုတယောက်တည်းမနေတတ်ဘူးအင်းမတကယ်တည်းဖြစ်နေလိုက်တာဒီနောက်မိမဆွဲချင်းတစ်လုံးမှအဝတ်စားအနေငယ်ထည့်ပြီးကားခဲ့ကိုထွက်သွားတယ်အခုတော့အိမ်မကျုပ်တယောက်တည်းဒါနဲ့ချဲ့အောင်ပစ္စည်းရောင်းဝယ်သူဥကြောက်ကလေးများပြန်ရောက်မရောက်သိရှင်းလာတယ်။ပြီးတော့ဖြာလိုက်ကြမှာဟွက်ထားတဲ့မွေခေါင်းရုပ်ပါတန်းဝဲကိုရှိမရှိလက်ဆန်းလိုက်တယ်။ရှိတာပဲဖြာလိုက်ထင်မှာထောင်လျက်သားပဲ။ဒီနောက်အဝတ်စားလဲပြီးချက်အောင်ပစ္စည်းအယောင်ဆိုင်ကိုသွားဖို့အဝတ်စားတက်တာကိုဖွင့်တော့တက်တာကိုဖွင့်လိုက်ချိန်မှာပဲတက်တာထက်ကမွေဟောက်ကြီးတကောင်မပြင်းထောင်ပြီးမော့လိုက်လို့ကြပြကစီသတ္တဖုံကိုပြန်ပိတ်ချလိုက်တယ်ဖယားရေသတ္တထဲကိုမွေဘလို့လှောက်ရှောင်းနာလဲမွေတွန်တန်ပါလားတွန်တန်အစိတ်ရှိမွေဆိုရဲ့တွန်တန်တန်တို့တန်ပြက်
တနဲ့အတန်လာရကိုနာဆွင်တော့စံအိုထဲရစံအိုကအလွန်အုပ်ထားတာကြားနေရတာတော့စံအိုထဲရဟုတ်ပါမလားဒါနဲ့စံအိုဖုန်းကိုတပြက်စီယူနေလှမ်းချတော့မွေဟောက်ကြီးတကောင်ပြုစံအိုထဲကပြုံးစုပပြင်းထောင်ပြီးထွက်လာတာကြုံနောက်ကိုလှမ်းဆုပ်တယ်ဒီမှာစံအိုထဲကမွေဟောက်ကြီးကလွန်းလွန်းထွက်လာတယ်အတန်ကြားရပြန်ပြီလက်လက်ကြည့်လိုက်တော့ကျုပ်ရဲ့နာမအဝိသတာဖုန်ကြီးကြွနေတာကြီးနေစဲမှာပဲအဖုန်ကြီးကြွလာပြီးမွေတကောင်ရဲ့ဦးကောင်ကြီးလွန်းလွန်းထွက်လာတယ်ဒီအချိန်မှာကျုပ်အိတ်ခံတွင်ကနေထူဆန်းစွာမွေဆိုးတွန့်တန်တွေကြားရတယ်ကျုပ်လည်းအရန်ကိုအံ့ဩထိတ်လန့်ပြီးတော့အိမ်ထဲကပြည့်အပ်ထွက်ကျုပ်ဝတ်ထားတဲ့ရသေးကြီးရဲ့ချစ်ဟောင်လက်ရှာမွေခေါင်းရုပ်ပါတောင်းဝေးထက်ထားတဲ့ဖျားလေးကြီးကိုဝင်တိုက်ပြီးဖျားလေးကြီးလဲကြပါရောဖျားလေးထဲကနေမွေဟောက်ကြီးတကောင်ထထွက်လာတယ်ဒီမှာမွေဟောက်ကြီးသုံးကောင်ကနှာမှုတ်တန့်ပေးပြီးလူးလွန့်ပြီးတော့ကျုံနောက်လိုက်တယ်ကျုပ်လည်းအိမ်ပေါ်ကနေအသက်ကုန်းဩပြီးပြေးစင်းပါလေရောကျုပ်ရဲ့အလန့်တကြအဟစ်ပြေးလွှားတဲ့ကြောင့်အိနီနာချင်းတွေပြေးထွက်ပြီးကြည်တော့ကျုပ်ရဲ့နောက်ကမွေဟောက်ကြီးသုံးကောင်ပပြင်းထောင်ပြီးလိုက်နေမှန်းသိသွားတယ်ဘသူမှမကူညီရဲဘူးကူညီချောင်းလမ်းမလို့ဖြစ်ရင်မွေဟောက်ကြီးတွေပပြင်းကိုပင့်ပြီးတော့တရှူရှူလှဲမှုတ်တာအားလုံးပြေးတယ်ဘလို့ဖြစ်တာလဲငချိန်နောက်ကိုမွေဟောက်တွေလိုက်နေလို့ပြုတ်ကျုပ်စရာကောင်းလားရှိလားဟဲ့ကလေးတွေအဝေးကိုချောင်းရှောင်းဒီကောင်ဘာအမားတွေသွားလုံးမိပြန်ပြီလဲကျုံငယ်တန်ပါအောင်အော်ရင်ပြေးနေတယ်နောက်ပြန်လှည့်ကြည့်လိုက်ရင်မွေဟောက်ကြီးသုံးကောင်ကလူလုံးမပြင်းထောင်ပြီးဒေါသတကြီးလိုက်တယ်လမ်းသွားလမ်းလာတချို့ကလည်းထူးဆန်းတဲ့မြင်ကွင်မကြုံဖူးတဲ့မြင်ကွင်ကြောင့်လမ်းအော်ပြီးပြေးချချောင်ကြတယ်ဒီမှာပဲကျုံပြေးရင်ကြောက်ခဲလုံးကိုခလုတ်တိုက်လိုလဲကျသွားချိန်မှာခြေတလုံးလောက်ရှိတဲ့နှစ်ပြုံပြမွေဟောက်ကြီးသုံးကောင်ကျုပ်ကိုမှီသွားပြီးဖုခနောက်ဆိုင်ကျုပ်ရဲ့ခန္ဓာကိုဝိုင်းထားတယ်။ပပြင်းမိုးနေတဲ့မွေဟောက်ကြီးသုံးကောင်ကကျုပ်ထွန့်ကိုရွှေ့လျားလာပြီးအားကုန်ပေါချမလို့ဟန့်ပြင်လိုက်ချိန်မှာကျေးစီရှိုက်တန်ကိုမမျော်လင့်ပဲကြားရတယ်။ထူဆန်းလိုက်တာကျေးစီရှိုက်တန်လည်းကြားရောပေါမလို့ဟန့်ပြင်နေတဲ့မွေဟောက်ကြီးသုံးကောင်ကတုတ်ခနိုင်ရှက်ပြီးတန့်သွားတယ်ကျုပ်ချွေးတန့်ချွေချွေဖုံအလူလူမျက်ရည်သွဲသွဲမျက်လုံးနဲ့ကြည့်တော့ပုံပြက်ပံပြက်ရသေးကြီးရဲ့မွေသုံးကောင်ရဲ့ရှင်မှာကျေးစီကိုတနောင်နောင်ရှိုင်းနေတယ်ဖာရသေးကြီးကျုပ်ကဲပါလူလေးတင်နောင်တာရတင်ပြီးတင်းပြစ်ကိုတင်တီးရဲ့လားဟုတ်ကဲ့သိပါပြီလူလေးဝန်ခံမှာသင်ပါအပြည့်ကျွလွန်ခင်လေကျွန်တော်ရသေးကြီးရဲ့တန်ဝေးကိုခိုးယူခဲ့ပါတယ်မိုက်လေစွာလူလေးကျွန်တော်မှားပါပြီပါရသေးကျွန်တော်ကိုငွေဆိုးများအန္တရာယ်ကလွတ်မြောက်အောင်ဆောင်ရွက်ပေးပါကျုပ်လေးကြောက်လွန်လို့ရသေးအိုကြီးကိုလက်အုပ်ချပြီးချစ်ခိုတောင်းမှန်တယ်နောင်ကိုလူကလေးမကောင်းမှုဒုစရိုက်မှုတွေကိုဆက်လက်ကျွလွန်အောင်မလားမလုပ်တော့ပါဘူးတင်ကတိပြုရဲ့လားချိန်ဆိုချိန်တွယ်ပါမယ်ပါရဲ့သေးတာတို့လူလေးတင်ကတိသာတင်တီပါစေဟဲ့တာတို့သမီးတို့တင်တို့တော်ဝင်ကြည့်ပြုံပြီဟဲ့တာတို့သမီးတို့တင်တို့တော်ဝင်ကြည့်ပြုံပြီလာရဌာနသူပြန်ကြလို့ရသေးကြီးရဒီလိုပြောရင်ကျေးစီလက်ရိုက်လေးနဲ့အဝေးကိုညွှန်ပြလိုက်တော့မွေဟောက်ကြီးသုံးကောင်သူ့ရဲ့စကားကိုနားလည်သည့်အလားခေါင်းညှစ်ခေါင်းညှစ်ပြုပြီးလုံလုံထွက်ခွာသွားတယ်ဒီနောက်မှာတော့ကျုပ်ရသေးကြီးကိုအိမ်ပင်ခေါ်တယ်ဒါပေမဲ့ကျုပ်အိမ်ပေါ်ကိုမတက်ရဘူးတက်ရမှာတွန့်တယ်လူလေးဘာဖြစ်လို့လဲကြောက်လို့ဘာလို့ကြောက်တာလဲအိမ်ပေါ်မှာမွေဟောက်တွေရှိတယ်မရှိဘူးလူလေး
ဒါနဲ့ကျော်ဝဆော့ဆော့ဝဖြစ်ဖြစ်ဆန်တွေကိုပြောပြတယ်ဒီမှာရသေးကြီးဟာတဲတဆုပ်ကိုကောက်ယူပြီးတဲမမှန်လို့အိမ်ထဲကိုဖြစ်သွင်းတယ်တတော်လူလေးဟုတ်ပါမလားဘာရသေးဒီမှာရသေးကြီးဟာကျုပ်လက်ကိုဆွဲပြီးအိမ်ဘုံတက်ခဲ့တယ်ကျုပ်ဦးစွာအဝိတ္တတကိုလှမ်းကြည့်တယ်အထဲမှာဘာမွေးမှမရှိဘူးစံအုပ်ကြည့်တယ်မွေးမရှိဘူးမွေဆိုးတွန့်တန်တွေလုံးဝမကြားရတော့ဘူးဒီနောက်ကျုံမှာခိုးဝတ်ထားတဲ့ရသေးကြီးရဲ့မွေခေါင်းရုပ်ပါလှုပ်ဝက်ဆန်းကျဲအံ့ဖွဲ့ရတောင်ဝေးကိုရသေးကြီးထံရွေသေးစွာအနှံ့ပြီးကြော့တောင်မှန်တယ်ပြောရရင်ရသေးကြီးရဲ့ဂမ်ဘီယာဆန်းကျဲတောင်ဝေးကြီးအိမ်ပေါ်ကိုရောက်လာချိန်ကစပြီးချောက်ချာစရာအိမ်မက်စုတွေမြင်မက်ပြီးအဲ့ရေပြက်ပြီးလန့်ခဲရတယ်အိမ်မက်ထဲမှာမွေဆိုးကြီးတွေအပြင်မှာအမှန်တကယ်ရောက်လာပြီးလူကိုကိုက်သက်ပေါက်သက်မလို့ဖြစ်ခဲ့တယ်။ဒါဟာမဟုတ်မလွယ်ရောပုံပြက်ပံပြက်ရသေးကြီးရဲ့မွေဟောက်ခေါင်းရုပ်ပါချိတ်ဟောင်ဂမ်ဘီယာတောင်ဝေးရဲ့ကျင်းစာလား။ထန်ခတ်တာလား။အခုကျုပ်တူတောင်ဝေးကြီးကိုပြန်ပေးလိုက်ပြီ။ဘာရသေးကျွန်တော်ခုလွတ်ပါ။လူလေးပါကြောင့်ခိုးရဟွက်ရတာလဲ။မခိုးရရင်မနေနိုင်လို့ပါ။နောင်ကိုရောခိုးအောင်မလား။ဘာရသေးနဲ့ကြုံရပြီတဲ့နောက်ကျွန်တော်တခိုးလုံးဆွလွတ်လိုက်ပါပြီ။ဒါပေမဲ့နေဝင်ရင်ခိုးကျင်တဲ့ကျွန်တော်စိတ်ကိုကျွန်တော်ထိန်းချုပ်လို့မရပါဘူး။လူလေးရဲ့ခြေတော်ကခိုးကျင်တာလား၊လက်ခိုးကျင်တာလား။စိတ်ထဲကခိုးကျင်တာပါဘာရသေး။မင်းကောငုတ်ဒီမှာကျုပ်ကရသေးရဲ့ရှင်မဥခေါငုတ်ပေးတယ်ရသေးကြီးကသူ့ရဲ့မွေကောင်းရုပ်ပါဂမ်ဘီယာတောင်ဝေးကြီးကျုပ်ကောင်းပေါ်မှာတင်ပြီးအိန္ဒိယတန်ပါတဲ့မန္တန်တပုတ်ကိုအတန်ကြာယူပြီးတော့တောင်ဝေးမှာယူတယ်ပြီးတော့ကျုပ်ရဲ့ဥခေါင်းလက်တတဲကစပင်သုံးပင်ကိုဆွနှုတ်ပြီးမိချို့တယ်လူလေးဒီညာစားလို့မင်းရဲ့တခိုးစိတ်ပြောက်ပြီးရော်တာလေးဆောင်ထားပါလေဖရရသိဘော်ဒီညောင်ရွက်အဲ့ဒီဘော်ဒီညောင်ရွက်ကိုလက်ဖွာနှစ်ခုကြာမှညက်ပြီးမနှက်မူသောအလင်းရှောက်ရင်နေထွက်ရရက်ကိုမျက်နှာမူပြီးဗုဒ္ဓကုဏောအနန္တောဓမ္မကုဏောအနန္တောတန်ကောကုဏောအနန္တောမတပိတုကုဏောအနန္တောအစတိယကုဏောအနန္တောနန္ဒောနန္ဒာ၅ပါးကိုနေ့စဉ်ချက်ခုပါကဲအပသွားမယ်ဒီလိုပြောပြီးပုံပြက်ပံပြက်ပါရသေးအိမ်ဘဝဆင်းသွားတယ်ကျုံနောင်တရလို့မဆုံးဘူးသူတော်စင်သူတော်ကောင်းရဲ့ဥစ္စာပစ္စည်းကိုပြစ်မှားခဲ့မိတာကံကောင်းလို့မသေးတယ်မယူတယ်ကျုံနားလဲလိုက်ပြီထူဆန်းလိုက်တာကျုံဟာနေ့တိုင်းညတိုင်းမှောက်ရီတန်းတာနဲ့ခိုးချင်းစိတ်တွေတဖွာဖွာပေါ်လာလေးရှိတယ်ရရခိုးတယ်ပုံပြပံပြရသေးဤချင်းမြင့်ခဲ့တဲ့မဟာဘောဓိစမညောင်ရွက်လေးရခဲ့တော့အချိန်မှစပြီးရသေးဤပြောသလိုလှုပ်ခဲလိုက်တာခိုးချင်စိတ်မရှိတော့ဘူးမကြခင်မှာကြုံမိမှပြန်လာတယ်ဒီမှာရောက်ခမကြီးပြလိုက်တဲ့ငွေတချို့လည်းပါလာတယ်အဲ့ဒီငွေနဲ့ကျုပ်ကအရင်ပြုပြီးမဟုတ်ရင်ကဆိုင်လေးဖွင့်လို့လင်မယားနှစ်ယောက်ရောင်းချလုပ်ကင်စားတယ်ရောင်းမလောက်ပြောမိမလည်းဝမ်းသာအရက်လည်းဝမ်းသာလို့ကျောက်ရဲ့ကြောင်ကိုမျိုးကားနဲ့ထိန်တွေ့ကြတော့ဆွေရငချိတ်ကြီးလိမ်မာသွားပြီလို့ပြောကြတယ်ထုံနေရကျုပ်တို့မကြခဏခိုးမှုနဲ့လာဖန်လေးရှိဘူးတဲ့လူစုထိန်ဖွဲ့ကကျောက်ရဲ့ဘဝသည်လူသည်စိတ်သည်နမဲသည်ပေအတိမတ်ဖြူခွန်ပြူသောအနေနဲ့ကျောက်တာနာဖြူတဲ့မဟွင်ကားကိုအဝကြီးတီးလိုက်တာထထောင်မှတွဲထုပေးရတဲ့ဖြစ်နောက်နေ့မနက်လဲရောက်တော့ခါတိုင်းနေ့များလိုပဲကျေးဇူးရှင်ပုံပြက်ပံပြက်ရသေးကြီးတင်ချိုင်းကိုမုတ်ဆွန်သွားဖို့တာရသေးကြီးမရှိတော့ဒါနဲ့ပဲတင်ချိုင်းဆောက်စန္ဒာလကြီးဦးစားမြင့်ဆွဲကိုမေတော့မရှိတော့ဘူးကွဘယ်ကိုစွန့်စားကြွလို့လဲပြန်သွားပြီဘာသူကဘယ်ကိုပြန်သွားတာလဲမသိဘူးမင်းလိုက်ရင်တော့ပြောလိုက်ပါတဲ့ဒူးစရိုက်ကိုမလုံနဲ့သူ့စရိုက်ကိုလုံအဲ့ဒါဆိုရင်မိစ္ဆဒိဋ္ဌိလံနဲ့ဝေပြီးတမာဒိဋ္ဌိလံကိုရောက်လိုက်မယ်အဲ့ဒီလံပေါ်ကိုရောက်ရင်တော့ချမ်းသာပြီတဲ့
โอ้พายเตยเจซุดออนันดามิตรดออนันดาเมียเนี่ยปิสงหลับบาบีနာဆင်ပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်။ပုံပြပံပြရသေးကြီးနဲ့မဟွေကငချိတ်ကြီးဆွတဲ့ဇလံလေးရတော့ဒီမှာပဲပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးမယ့်ဇလံတလေးတွေကိုလည်းမိတ်ဆွေများဆက်လက်ဆောင်မြောက်အပေးကြပါအောင်လို့ပြောရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်။